မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးရန်နေတဲ့အတွက်တွေကကင်းဝေးပြီးကိုယ်စိတ်နှစ်ပါးလုံခြုံအေးချမ်းကြပါစေလို့ PPTV အဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပြီးတော့မှာပါ။ကျွန်မထထအိမ်ရာအောင်ပါ။ဒီကနေ့မတ်လ22ရက်နေ့အင်္ဂါနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့အမျိုးသားညီညွတ်ရေးအစိုးရစက်တကြိမ်မြောက်အစိုးရအဖွဲ့အစည်းအဝေးပြုလုပ်တဲ့သတင်း။တောင်းဆိုချက်တွေကိုပူးပေါင်းဆောင်ရွက်ခြင်းမရှိရင်အမျိုးသားညီညွတ်ရေးအစိုးရက PTT စွမ်းရည်ကုမ္ပဏီကိုစင်ကာပူနိုင်ငံအနုညာတာတရားရုံးမှာတရားစွဲဆိုမယ့်သတင်း။ပြည်ထရေးနဲ့လူဝဲမှုကြီးကြပ်ရေးဝန်ကြီးဌာနနဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေတွေ့ဆုံဆွေးနွေးတဲ့သတင်း။အကြမ်းဖက်စစ်ကောင်စီကနန်းနေရွာမှာအစုလိုက်အပြုံလိုက်တပ်ဖြတ်မှုကျူးလွန်ခဲ့တဲ့အပေါ်ပြည်ရင်းပြည်ပကယင်းဤအဖွဲ့တွေပြင်းပြင်းထန်ထန်ကန့်ကွက်ရှုတ်ချလိုက်တဲ့တဲ့။အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကဘိုးကော်မတီအစည်းအဝေးပြုလုပ်တဲ့တဲ့။ပိုးပြည်သူကာကွယ်ရေးတပ်ဖွဲ့ကတပ်ဖွဲ့ဝင်အသစ်ခေါ်ယူတဲ့တဲ့နဲ့ဒီကနေ့အတွက်မြန်မာနိုင်ငံတပ်ခွန်ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆင်အောင်နာရှင်တော်လှန်ရေးလူလူသပိတ်တဲ့တွေကိုတင်ဆက်ပေးသွားမှာပါ။ပထမဆုံးတင်ဆက်ပေးချင်တာကတော့အမျိုးသားညီညွတ်ရေးအစိုးရစက်တကြိမ်မြောက်အစိုးရအဖွဲ့အစည်းအဝေးပြုလုပ်တဲ့တဲ့တင်မှာအမျိုးသားညီညွတ်ရေးအစိုးရရဲ့စက်တကြိမ်မြောက်အစိုးရအဖွဲ့အစည်းအဝေးကိုဒီကနေ့မနက်10နာရီမှာပြုလုပ်ခဲ့ပါတယ်။အစည်းအဝေးကိုယာယီသမ္မတဒူဝါလက်ရှိလာပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းတို့အပါအဝင်ပြည်ထောင်စုဝန်ကြီးတွေနဲ့ဒုဝန်ကြီးတွေတက်ရောက်ခဲ့ကြပါတယ်။အစည်းအဝေးမှာယာယီသမ္မတဒူဝါလက်ရှိလာကအဖွဲ့မိန့်ခွန်းပြောကြားခဲ့ပြီးတဲ့နောက်ပြည်ထောင်စုဝန်ကြီးချုပ်ကမိန့်ခွန်းပြောကြားခဲ့ပါတယ်။ယာယီသမ္မတဒူဝါလက်ရှိလာကအခုချိန်ဟာကျွန်တော်တို့အားလုံးကြားမှာအခုထပ်ပိုပြီးစီစီလုံးလုံးနဲ့အကြမ်းဖက်ဆေးအုပ်စုကိုဖြုတ်ချဖို့အတွက်လှုံ့ဆော်ရမယ့်အချိန်ဖြစ်တဲ့အတွက်ပုံမစီလုံးကြပါစို့လို့လည်းတိုက်တွန်းလိုပါတယ်။မြမအရေးအတွက်တရုတ်နိုင်ငံရဲ့ဂျောင်းဝင်လှုံ့ဆော်ပေးမှုကိုလည်းကျွန်တော်တို့အနေနဲ့အတိအမှတ်ပြုပါတယ်။တရုတ်နိုင်ငံအနေနဲ့အကြမ်းဖက်ဆေးအုပ်စုရဲ့မြမနိုင်ငံအနှံ့အပြားမှာလူမဆန်တဲ့လှုံ့ဆော်မှုတွေတပ်ဖြတ်မှုတွေကိုတားဆီးနိုင်ဖို့အတွက်ပုံမှုဆောင်ရွက်ပေးဖို့ကိုတိုက်တွန်းလိုပါတယ်လို့ပြောကြားခဲ့ပါတယ်။ဒါအပြင်နေပြည်တော်ကပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေဟာရှမ်းပြည်နယ်နဲ့ကယင်းဒီပြည်နယ်မှာပူးပေါင်းစစ်ဆင်ရေးတွေကိုဆင်နွှဲနေကြတာဒီလိုပူးပေါင်းစစ်ဆင်ရေးတွေကနေတဆင့်အောင်ပွဲဟာလက်ထက်ကန်းကိုရောက်လာမှာကယင်းဒီဒေသမှာဆိုရင်စေအိုစုကကယင်းဒီနဲ့ပိုးလူလူကြားသွေးခွဲပြီးတော့လူမျိုးချင်းချင်းကြားမှာလူမျိုးရေးပြိပခါဖြစ်လာအောင်ဖန်တီးနေတာတွေကိုလည်းပြောကြခဲ့ပါတယ်။ပြည်တော်စုဝင်ကြီးချုပ်မန်ဝင်းခိုင်တန်းကအကြမ်းဖက်စစ်ကောင်စီမင်းအောင်လှိုင်ဦးဆောင်တဲ့အကြမ်းဖက်စစ်တပ်ဟာဒီຫນွေဦးတော်လိုက်ရေးနှစ်နှစ်တာကာလအတွင်းမှာရဟန်းတန်ကားတွေတက်ကြီးရွယ်အိုတွေနဲ့အမျိုးသမီးကလေးတငယ်မတန်ဆွမ်းတွေအပါအဝင်ပြည်သူ 3,200 နီးပါးကိုနီလန်းပေါင်းစုံနဲ့တပ်ဖြတ်ခဲ့တဲ့အပြင်အဲ့ဒီထဲမှာအစုလိုက်ပြုံလိုက်တပ်ဖြတ်မှုဖြစ်စဉ်က60ကျော်ပါဝင်ခဲ့ပါတယ်။ဒီလိုမျိုးပြည်သူတွေအပေါ်နီလန်းမျိုးစုံနဲ့လူမဆန်တဲ့ရာဇဝတ်မှုမျိုးစုံကိုကျူးလွန်နေတဲ့အကြမ်းဖက်ဆေးအုပ်စုရဲ့ရွေးကောက်ပွဲဆိုတာဟာသူတို့အာဏာဆက်လက်တည်မြဲရေးအတွက်ပြုလုပ်မဲ့လုပ်ပွဲတစ်ခုသာဖြစ်တယ်ဆိုတာကိုမြန်မာပြည်သူတွေတောင်မှကနိုင်ငံတကာကပါသိရှိနေကြပြီးသားဖြစ်တဲ့အတွက်၎င်းတို့နဲ့အလို့တူအလို့ပါအဖွဲ့အစည်းတွေအားလုံးဟာပြည်သူသစ္စာစုရောက်မဲ့တမိုင်းတရက်ခမ်းများသာဖြစ်တယ်လို့ဆိုတာကိုထပ်လောင်းပြောကြားလိုပါတယ်တဖက်ကလည်းတော်လန်ยีသစ္စာနဲ့တရားမျှတမှုဘက်ကပြည်သူများနဲ့အတူရဲရဲဝံ့ဝံ့ယက်တီပေးကြတဲ့နိုင်ငံရေးပါတီများအားလုံးကိုလည်းလေးစားဂုဏ်ယူပါကြောင်းလေးလေးနက်နက်ပြောကြားလိုပါတယ်လို့ပြည်ထောင်စုဝန်ကြီးချုပ်ကပြောကြားခဲ့ပါတယ်။ဒါ့အပြင်လက်ရှိကာလအတွင်းပြည်ဝင်ပြည်ပနိုင်ငံရေးဖြစ်စဉ်တွေခက်စိတ်စိတ်ဖြစ်နေတာကြောင့်ဝန်ကြီးတွေအားလုံးဗတ်ပေါင်းစုံကနေတတိကြီးကြီးထားပြီးတော့စီမံဆောင်ရွက်တင်တာတွေကိုအချိန်မနှောင်းစေဘဲလှုံ့ဆော်ကြဖို့အတွက်လည်းတိုက်တွန်းပြောကြားထားပါတယ်။အစည်းအဝေးမှာစီမံကိန်းဗဏ္ဍာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနနဲ့လျှက်စစ်နယ်စွမ်းအင်ဝန်ကြီးဌာနတို့က MOGE နဲ့ဆက်လင်းပြီးတော့ဆက်လက်ဆောင်ရွက်နေမှုတွေကိုတင်ပြတာတွေပြုလုပ်ခဲ့ပါတယ်။အဲဒီနောက်မှာတော့ပြည်ထောင်စုဝန်ကြီးချုပ်ကတင်ပြတာတွေကိုပြန်လည်ရှင်းလင်းဆွေးနွေးပြီးယာယီသမ္မတကနေကုန်ချုပ်အမှာစကားပြောကြားကအစည်းအဝေးကိုရုပ်သိမ်းခဲ့ပါတယ်။ဆလတ်တင်ဆက်ပေးမဲ့တဲ့ရင်ကတော့တောင်းဆိုချက်တွေကိုပူပေါင်းဆောင်ရွက်ခြင်းမရှိရင်အမျိုးသားညီညွတ်ရေးအစိုးရက PTT စွမ်းရည်ကုမ္ပဏီကိုစင်ကာပူနိုင်ငံအနုညာတတရားရုံးမှာတရားစွဲဆိုမဲ့တဲ့ရင်မှာအမျိုးသားညီညွတ်ရေးအစိုးရကယရနာစီမံကိန်းနဲ့ဆက်လျင်းတဲ့တောင်းဆိုချက်တွေကို PTT ကိုပေးပို့လိုက်ပြီးတော့တောင်းဆိုချက်တွေကိုပူပေါင်းဆောင်ရွက်ခြင်းမရှိဘူးဆိုရင် PTT ကိုစင်ကာပူနိုင်ငံအနုညာတတရားရုံးမှာတရားစွဲဆိုသွားမှာဖြစ်တယ်လို့ဒီကနေ့မှကြေညာချက်ထုတ်ပြန်လိုက်ပါတယ်
Dong so jetty ma, a jamper seal sutan, Sajo ba chaladrigo, Mamma Magan Lainapi, Bepo Gedo, a con a gaumia, Lazin a singi canzamia. Say anna luyu beena, Sala lo sang gedo, long any a ball, Kishin jet down canjine, Yerana si manging it, and I get besa mu alonga, Biduri a juicy wadre, a mutan new ye suya got lacane, the chum we see it the kudo, Sang yet new jara pipare. Uba Bawen Hubo Moody Biro, she said, Sang Yatwa Mawa. Uba Sang Yamu Ane, Singapore, and Nunya that they are young go, Utai Shelta, Dawa Melu. Digging if you looked at the Dinza Shilin Wema, Simang Banayin, Jenny Mionamu, Winnie Tana, Piranzu Widi, Utin Tonanga, Yoja like Bari. They are young, they are Swissureka, Kamachi, American Dollar, Nathan Winchi, Gojama Pipiro, Adrele Foundation Tongugo, a good need down can tarry loo, the Dinza Shilin Wema, Tetin Yoja gave Bari. Not that this is a big matter. Pidayin Siwe ma, pide in a luemu jiji, wendy tana, pidang su wendy, uzwingo laga, a poet chinchinja, ubang sang yem mu, a gang yem, yijijang. Dolla in a nida gala a drink, a lo ma, son lo yong ganga, long and rigo lo sang ni a jim pijang. Jagala bidu o choyi, boho comedy, muararigo, yan le don danijang. Nipin papa, where siri in ine, report bango, ubang bao in basi lujang. Unit is in Sang Yen Nime, Comedy Mia, Bobao Lai, Muarab Yin Sinijang. Near him, Martin Yajadri Abo, Sunu Dama Pijang. Unit Pidu O Choi, a poem we in it, Chenchen can be raw, Lojo Yi at the Dinet, Long and Yang Sang Yen Giant, Pioja Gavare. Sala Biro, Pide in the Luemu Jijay, Winnie Tana, Mita Uzi Tana Ma, Tana Ye, Jagala, Long and Lan Yu Jet, Dita Mia Kau Yu Bibu Naimu, Mibe Lojo Yi, Quezin Naimurigu, Shinin Pioja Gavare. A Namaro, Munet Bidu Ochoi, Puewiniga, Muara Lenu Gemia, Mimi Ochoi, Sangyan Nimumia, Jung Duniari, a Kerrigo, Mimi and Suniga, Winnie Tanaga, Dawin Shiduriga, Pianle Pizza, Bigavare. A Siwego, Piransu Winji, Uligo Laga, Usan Biro, Dudia Piransu Winji, Kutebu, Amira a Dreamway, Draper a Dreamway, Bidu Ochoi, Uzi Tana, Bidu Yetapwe, Mita Uzi Tana, Louis Mu Chiche Uzi Tana. A 2000 Taunai Uzi Tanaruga, Dawin Shidumya. Sagai Dai, Magui Dai, Bago Dai, Tanenai Dai, Eawari Dai, Shango Dine, Mandali Dainuga, Pidu Ochoi, Poemia, Dayao Kerelu, Dide Ne Luemu Jije, Wenyi Tanaga, Tadin Tokian Tawari. A Jamba Sigon Siga, Nane Yama, Sulai Pion Light, Dapia Mu Julongerebo, Purin Pibaki, any Aquari, Dimpia Tanta. ကံကွက်ရှုံချလိုက်တဲ့တည်ငို့တက်ဆက်ပေးပါမယ်။ရှမ်းပြည်နယ်တောင်ပိုင်းပင်လောင်မြို့နယ်နန်းနေရွာအတွင်းအယက်သားပြည်သူတွေအားစုလိုက်ပြုံလိုက်တပ်ဖြတ်မှုကျူးလွန်ခဲ့တဲ့စစ်ကောင်စီရဲ့လုပ်ရည်တွေပေါ်ပြင်းထန်စွာကံကွက်ရှုံချကြောင်းပြည်ပြည်ပကင်းဤအယက်ဖက်အဖွဲ့စီတွေကပူရဲကျင်ညာချက်ကိုဒီကနေ့မှထုတ်ပြန်ခဲ့ပါတယ်။စစ်ကောင်စီတပ်ဟာမတ်လ 12日နေ့မှာနန်းနေရွာဖုန်ကြီးကျောင်းအတွင်တန်းကား၃ပါအမျိုးသမီး၁ဦးအပါအဝင်အယက်သားပြည်သူ၂၂ဦးကိုတပ်ဖြတ်ခဲ့တဲ့ပေါ်ကင်းဤရပ်ဖက်အဖွဲ့၁၃ဝေကကျင်းညာချက်ထုတ်ပြန်လိုက်တာပါအကြမ်းဖက်စစ်အုပ်စုဖန်တီးသောပြည်ပခါထောင်ချောက်တွေအတွင်မဝင်ရောက်မှုစည်းရန်အထူးတတိထားရန်လိုအပ်ကြောင်းကင်းဤအဖွဲ့ရဲ့ကျင်းညာချက်မှာဖော်ပြထားပါတယ် အာနာသိအကြံပတ်စစ်ကောင်စီကကယင်းပြည်ရှမ်းပြည်နဲ့မြန်မာနိုင်ငံတဝမ်းမှာကျူးလွန်နေတဲ့လူ့အခွင့်အရေးချိုးဖောက်မှုများလူသားမျိုးနွယ်အပေါ်ကျူးလွန်သောဆရာဆွေမှုတွေနဲ့ပတ်သက်ပြီးတော့တရားမျှတမှုရရှိတဲ့အထိတခြားသောညီနောင်သွေးချင်းတွေနဲ့အတူအစဉ်တစိုက်ဆက်လက်ကြိုးပမ်းသွားမှာဖြစ်တယ်ဆိုပြီးလဲဖော်ပြထားပါတယ်။ပြည်တွင်းပြည်ပကယင်းပြည်အရက်ဖက်အဖွဲ့အစည်းတွေအနေနဲ့လူသားဖြစ်တည်မှ
တူတတ်သားတဲ့ယက်တီနေကြောင်းအသိပေးဖော်ပြခဲ့ပါတယ်။
Dabin, Nanny, up kissing ball, Bella Mukinswa, don't the Yeti Pigere, O Muta, Federal Council, PNFCA, Mashla Salia, Jenya Jago, Josuja, Topian Gavare, PNFCA, Mashla Salia, Jenya Jamaro, Lumioi Paripacane, Bathae Paripacari, Piboazia, Ueja Shishine, Tweetu Lozo, Tashu, Puquenide, Sigonsi, Loyetri are, Pientanswa, Gangwen Shokchagavare, Dabin, Kupiwani, Taiwari Ha, Lumioi, Badaine, Loma, the Sangin Mashija, Nemi Sanya, Kesale Mohoja, PNFCA, TPGare, Pidurigo, Gentulo, Tamabi, Sianashin, Seneco, Pimpin Tantan, Gentum, Tapianide, Sianashin Rune, Sianashin, Senesogo, Lemakan Jarore, Bama Abawi, Lumio Ponson, Pidumiaja, Dollar Taiwe Pija, PNFCA, Topiagare. Muta democracy, Pajo, and Adiga, Boho Comedy, Siwe, Pilo de Tingule, then Sapiba Ome. Muta democracy, Pajo, and Adiga, Dutia Boho Comedy, Jakala Poma, Siwego, Diginiman at Gonaima, video conference, Pilo Kevare. A Siwe ma, Boho alone who's out, Pwewe, Uang Jinunga, Amasaga Piojara. Boho alone comedy way, Totam Miwim Yinga, Longa Sanga Tashi Murigo, a singing can Timpiara Rine, Satin Kevare. Aina Maro and the Dia Boho Yea Comedy Riga, a singing Kanzari Tintuna, Dine Pineria, Boho Comedy Winiga, a singing Kanzari, Sadan Ritintina Bo Pilo Kevare. Luke Yi Chopa Mumia, Madame Kauyu Quegale, Longan Sanga Tashimu, a singing Kanzago, Tintuinevare. A Siwego, Boho Comedy Win Lise U, a Jan Boho Comedy Win Sato U, Dine Pine Lok Musa, Nasetta U. Boho Yea Comedy Ga, Sacha U, Susuba, Goze U, Dayao Kevare. A Siwe Ma, Padi Ogata, Dong San Suji, Nangano Diming Bogo, Dudia Ogata, Uwimye, Nangano Tamara Abawi, Nangaye Genamia Alo, Amyanzo Lomyawi, Naga Federal Democracy, Piranzu Tisaya Ma, Diana Lumyumyaye, Sana Tabora Rigo, Alita Sanya Dwayne, Boho Comedy, Topian Jamia, Low Song Jamia, Abawi, a chest at the Chego, Gangwa Dumashi, Deep Ugare Lu, Topian Jamma, Hopia Tawari. Hope you do Gawaye, Dapwega, Dapawente, call you near the Dingo, then set Bibame. Boho Muta Federal Council, PNFCA, Nangay Usan Lanyamu Amashire, Hope you do Gawaye, Dapwe. PBTF KDGA, Dapawin, they call you Meso Biro, Tiganima, the B Topian like Bari. O Pidu Gawaye, Dapwe, PBTF KDA, Dane, De, Tuana Bumi, the Tone Dane, Dane, Nip, Pan Ditaru, Dapawin, at the Dre, Satin, Lakan, call you Nibi Piedelu, at the B Popia Tavare. Dilo Koyama, PBTF KDA, Drone Unine, Daikaye, Dapwemia Adrale, call you Tara Piedelu, at the B Tavare. Dilo Koyama, other session near Bibi, a chicken jamma yi gaumodu, bedumaso, wenyao nine surane, BBDF GDA, Puezibo, a chicken simimia, Muara lens in it, longan senego, Lisa Lainaye, we can gadiputu, Piame subile, Popia Tavare, Dabin, Depawin, the Uye, the Mabitari, Darwin with the Arigo, Jibonsa, Tansan Bamelo, we can gadiputune. Sianashin Senate, Sanjin, Dolan Yine, O Muta Ajigo, Alita Sanya Ludu, Piame Subirole, Hobia Tavare. Dapa Wempi, we are Luduri in Ine, O Bidu Gagoye, Depreye, Facebook page, Samya Nagani, the Saint, Saturn Nine Subirole, Hobia Tavare. Kuna Sonine, Yamana Yenda Wanga, Lumu Bangsong, Bada Bangsong Bawinde, Siena Shem, Mipia Chip Mongi, Sanapia Ludu the Vitigo, then set Biba May. Shema Vimu name Yao Chan, Siena Shin, Sanji, the Vit Yansuga, Diganing Ma, a temper set at Jasha Yep, Ayung the Vit Pilo Kevare. Dolan Viduriga, Ayung Luisine, Seywan Maguesine, the Thurning Yi, the Chile Yo Jasuret, Sadago, Kaiswe Piro, Lele Kevare. Sagai Tai, Lavrang Tao, Dita Ka Piduriga, a jamba sitter, Jashoe, San Apia Tabago, Digani Mapilo Kevare, Dolan Piduriga, Passage Wake of Wego, Taipia, Federal Democracy, Bring Yango, Kainswe, Chitasuri, Sadago, Kainswe Biro, Chite Kejaware, Gamalu Mune, Gamalu Tiri, the Wake of Usan Biro, a jamba sitter, Jashoe, San Apia Tabay, Pilo Kevare, San Apia Dolan Piduriga, Sianashin Senate, Jason the Tit Dime. Gambalu to read the base rate Sadago, Gainswe Biro, Chita Kevare.
ဒါကတော့မတ်လ27ရက်နေ့သတင်းလေးနဲ့လူမှုစံနာပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်